ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့ဇန်နဝါရီလ18ရက်တာမန်ဒုတိယအပတ်ရဲ့တနင်္လာနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး1အခန်းငယ်18မှ22ထိဖြစ်ပါတယ်။တန်ယောဟန်ဘာပတိစတာမှာရည်ရွယ်ချက်နှစ်ခုရှိပါတယ်။လူတွေကိုအပြစ်မှနောင်တရစေဖို့နဲ့သူတို့ကိုခရစ်တော်ကြွလာမှာကိုလက်ခံနိုင်အောင်ပြင်ဆင်ပေးဖို့ဖြစ်ပါတယ်။ဒါကြောင့်တန်ယောဟန်ဘာပတိစတာရဲ့တရားတော်ကသိပ်ပြင်းထန်ပါတယ်။ဒါကြောင့်သူတပည့်တွေရောသူရောအစာရှောင်ကြပါတယ်။အစာရှောင်ခြင်းကလူကိုနှိမ့်ချစေတာကိုဖော်ပြတယ်။အပြစ်အတွက်ဝါနဲ့နောင်တရပါတယ်လို့ဖော်ပြတယ်။အစာရှောင်ခြင်းကလူစိတ်ကိုရှင်းသန့်စေတယ်။အစာရှောင်ခြင်းကဝိညာဉ်ကိုလည်းနိုးထစေပါတယ်။အစာရှောင်ခြင်းကကိုယ်ကာယအတွက်အစာအစာကိုရှောင်ရှားသလိုဝိညာဉ်အတွက်လည်းအပြစ်ကိုရှောင်ရှားပေးစေပါတယ်။သခင်ယေရှုရဲ့တပည့်တော်ကြီးတွေကိုသခင်ယေရှုကြွလာမှာကိုပြင်ဆင်တဲ့အနေနဲ့အစာရှောင်စရာမလိုတော့ပါဘူး။ဘာဖြစ်လို့လဲဆိုတော့သခင်ယေရှုကရောက်လာပြီလို့သူတို့နဲ့အတူတောင်ရှိနေပြီးဖြစ်နေလို့ပါပဲ။တခီယေစုကအစာရှောင်တာကိုမလိုအပ်ဘူးလို့မိန့်တော်မူတာမဟုတ်ပါဘူး။သူကိုယ်တိုင်လည်းရက်ပေါင်း40ဘဲကာနာရထဲမှာအစာရှောင်ဆုတောင်းခဲ့တာပါပဲ။ဒါပေမဲ့အစာရှောင်ခြင်းကိုတော့စစ်မှန်တဲ့စိတ်ထားနဲ့လုပ်ဖို့တော့လိုအပ်တာပေါ့။ဖာရိဇေယုတွေကတပတ်ကိုနှစ်ခါအစာရှောင်ရတာကကိုယ့်ကိုယ်ကိုတန်ရှင်းမြင့်မြတ်ကြောင်းလူတွေကိုပြကျင်လို့ပဲဖြစ်ပါတယ်။ဒါဆိုရင်အစာရှောင်ခြင်းရဲ့ရည်ရွယ်ချက်ကလွဲသွားပါပြီ။အကျိုးမရှိတော့ပါဘူး။စပည့်ရဲ့အသက်ကိုတရေဘူးအသက်နဲ့ထည့်ရတယ်လို့သခင်ယေရှုရဲ့တရားတော်အသက်ကိုသစ်လွင်တဲ့စိတ်ထားနဲ့ခံယူရပါတယ်။သခင်ယေရှုခေတ်ကစပည့်ရည်ကိုစိတ်တရေနဲ့လှုပ်ထားတဲ့တရေဘူးနဲ့ထည့်ကြပါတယ်။စပည့်ရည်အသက်ကတရေဘူးကိုစန့်ထုတ်စေတဲ့အတွက်ကြောင့်စပည့်ရည်အသက်ကိုတရေဘူးဘူးအသက်ထဲမှာထဲ့သိမ်းမှလိုက်လျောညီထွေပါတယ်။တကယ်လို့စပည့်ရည်အသက်ကိုစန့်ထုတ်ပြီးသားတရေဘူးအဟောင်းမှာထဲ့လိုက်ရင်စပည့်ရည်အသက်ရဲ့စန့်ထုတ်တဲ့ဒဏ်ကိုစန့်ထုတ်ပြီးသားတရေဘူးအဟောင်းကမခံနိုင်ပဲပေါက်ပြဲသွားနိုင်ပါတယ်။ဒီလိုပါပဲသခင်ယေရှုရဲ့တရားတော်အသက်ကိုဖာရိဇေယုတွေရဲ့လှေနံဓာတ်ထက်ရှိယူဆွဲစိတ်ထားနေတော့ခံယူလို့ရမှာမဟုတ်ပါဘူး။ဒါကြောင့်သခင်ယေရှုရဲ့တရားတော်ကိုကျွန်တော်တို့ရဲ့စိတ်သစ်လူသစ်ဘဝသစ်နဲ့ခံယူနိုင်အောင်ပြင်ဆင်ကြပါစို့။နားထောင်သူအားလုံးပေါ်ဖျားသခင်ကောင်းခြင်းမင်္ဂလာပေးပါစေတော့။